ပခုတ်ကူမျိုးစက်မှုစုံမှာနေထိုင်တဲ့ဒေသခံ၃ယောက်အခန့်ကလုပ်ငန်းများအဆင်မပြေမှုကြုံတွေ့နေရတာကြောင့်မျိုးရင်းရှိစက်မှုလုပ်ငန်းများပိတ်သိမ်းပေးဖို့အတွက်ဒီကနေ့ဇွန်လ၁၄ရက်နေ့မနက်ပိုင်းကဆန္ဒထုတ်ဖော်မှုပြုလုပ်ခဲ့ပါတယ်။ဆန္ဒထုတ်ဖော်သူများဟာပခုတ်ကူမျိုးရွှေချောင်းအဝိုင်းထိပ်မှစုဝေးကပခုတ်ကူမျိုးတွင်မြို့မလန်အတိုင်းလမ်းလျှောက်ဆန္ဒထုတ်ဖော်ခဲ့ပြီးမြို့နယ်လျှက်စစ်တပ်အားဖြန့်ဖြူးရေးရုံးအထိလမ်းလျှောက်ကမျိုးရင်းစက်မှုလုပ်ငန်းများပိတ်သိမ်းပေးရေးတို့အရေးစာတမ်းပါရှိတဲ့ဗီနိုင်းပိုစတာအားကင်ဆောင်ကကျေးကျော်ဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။ဆန္ဒထုတ်ဖော်မှုနဲ့ပတ်သက်ပြီးစက်မှုဆောင်အတွင်းမှာနေထိုင်ပြီးစက်မှုဆောင်အတွင်းဗဘဲလုပ်ငန်းလုပ်ကင်သူကိုအုံးရွှေကပြောပါတယ်။ပြီးခဲ့တဲ့9မိနစ်လောက်ကမှစပြီးတော့ကျွန်တော်တို့ယူထွန်းမှာလုပ်ကင်ခွင့်လေးကိုဘလူးလူတွေကဖွင့်ပေးလို့လည်းတော့မရှိဘူး။ယူထဲမှာလုပ်ယူအစတစနဲ့ဖြစ်ဖြစ်နဲ့များလာပါလေ။များလာတဲ့အခါကျတော့ကျွန်တော်တို့ရဲ့စက်မှုဆောင်မှာလုပ်ငန်းရှာပါမှုပြဿနာနံပါတ်1သွားရလာရရလဲကျွန်တော်တို့ဖက်ခဲဖြစ်ရတယ်ရှင်ငံအောင်လဲကျွန်တော်တို့မှာတောက်ပြီးတာမှာကျွန်တော်တို့မှာလုပ်ငန်းကိုဖြတ်တန်းနေရပါတယ်လူထဲမှာလုပ်ငန်းရှင်တွေမှာကြတော့ကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့လုံးပြတအားများပြီးကားထိုးစရာနေရာမရှိဘူးစာအုပ်ောက်တဲ့လူတွေဆိုလဲစာအုပ်ထားစရာနေရာမရှိတော့အောင်ရှင်လား15လက်မဲ့တွေဆိုလမ်းနေပိတ်လောက်အောင်တော့မှာလုပ်တည်များပါတယ်နော်ကျွန်တော်စက်မှုဆောင်ကိုရောက်မှုတဲ့သူတွေသိမှာပါကျွန်တော်စက်မှုဆောင်ကတအားကို6ကပ်ပြီးတစ်ဖြည်းတစ်ဖြည်းနဲ့စုပ်ယုံလာပါတယ်အားမျိုးတွေကိုရှိလို့မလို့ကျွန်တော်တို့ကထားလာပိုင်းဖွဲ့သီးအနာပိုင်ဖွဲ့စည်းကိုကျွန်တော်တို့အမျိုးမျိုးကျွန်တော်တို့စာနဲ့တော့လည်းတင်ခဲ့ပါတယ်အစည်းအဝေးဆုံးဖြတ်ချက်ဆိုရင်လည်းစီဝဲပေါင်းလုပ်ခဲ့တာကကျွန်တော်တို့ဆက်နှစ်ကြိမ်တည်းမနည်းတော့ဘူးခင်ဗျာအဲ့မှာကျွန်တော်တို့ဘလို့ပဲတင်ပြကျွန်တော်တို့ဤသူလူထုလူချင်းနဲ့ဖြေရခတ်မလာခဲ့ပါဘူးခတ်မလာခဲ့တဲ့အတွက်ကျွန်တော်တို့ဟာဒီကမှာငင်းကြဲစွာဆန္ဒထုတ်ဖော်ပြခြင်းပဲဖြစ်ပါတယ်နော်မြူရင်းစက်မှုလုပ်ငန်းများပိတ်သိမ်းပေးရတဲ့အတွက်ဆန္ဒထုတ်ဖော်သူများဟာအထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးမြို့နယ်စီမံသားရေးရုံးနဲ့မြို့နယ်လျှက်စစ်ဖြန့်ဖြူးရေးရုံးများရှိအယောက်မှာစက်မှုစုံရှိလုပ်ငန်းများရပ်တည်နေရတဲ့အခြေအနေမြို့ရင်းမှာစက်မှုလုပ်ငန်းများမိခဲ့သို့ခွင့်ပြုခြင်းနဲ့လျှက်စစ်တာတုံးစဲမှုအခြေအနေတို့ကိုပခုတ်ကူမြို့ခံများတို့ဟောပြောမှုပြုလုပ်ခဲ့ကြတာဖြစ်ပါတယ်။ပခုတ်ကူမြို့ရင်းတို့စက်မှုလုပ်ငန်းများကားပြုပြင်ခြင်းနဲ့အခြားလုပ်ငန်းများရွှေ့ပြောင်းလုပ်ကိုင်မှုများပြလာတဲ့အတွက်အဆိုပါလုပ်ငန်းများအနည်းနေထိုင်သူပြည်သူများမှလည်းလျှက်စစ်မီအားအလုံးအမင်းရောင်းနေခြင်းများနဲ့လုပ်ငန်းတန်ဆူညံစွာထွက်ပေါ်ခြင်းကြောင့်နားနေရန်အဆင်မပြေခြင်းများလည်းကြုံတွေ့လာနေရကြောင်းသိရပါတယ်။